မင်္ဂလာပါခင်ဗျာငယ်တုန်းကကေတတိဒ္ဓခါစားကရင်ခုန်ပျော်ရွှင်တည်ဆုပ်မှုတဲ့တရားဟောင်းလေးကိုပြန်ဆိုခွင့်ရတဲ့အတွက်ဝမ်းသာမိပါတယ်တောင်းကြီးဧည့်သည်ကိုနာတော်တော်ဆင်ပေးပါ谢谢妈妈。